Hi, alam bem mingla bak niya. Chono Big Boss Creation Channel ni choose lay bar kimiya. Dini seye kuna la na thon sali duriya thare ne bo ni ne bano. Chono now so ma ye bo shali pya pya thare. Mandali mu ku ku gan si pin si ni se kong si ya chau ni ku chono ro tiya ma pya bar no. Na thao ma pya bar e. Na bila shi ma ga ro chono ro di ting si ne so wing ga bano. Tiu pi ku ba talo dale. Bari pyo ke le su ya ku thare ne di cha di se thare biro fine chono chia pya bar no. Okay chono ma chi ke ma kete ka ku le di tala ne thare ne duli chono tuai ma ye chila no. ဆက်ထဲမှာပဲရှမ်းပြည်နယ်လာရှုံမြို့ကဆစ်ဆောင်ပြည်သူတွေဟာတောင်ကြီးမြို့ကိုသွားရလမ်းမှာရှိတယ်ဆင်ရင်ဖောင်ဂိတ်မှာ ဟောင်းကူရဲ့ရဘုတ်တဲ့နှစ်ညအေးသုံးညအေးဆောင်ဆိုင်ရလို့လည်းသိရှိရပါတယ်။မန္တလေးတိုင်းစင်ကူးမြို့နယ်အတွင်းရွှေပြည်ရဲစခန်းလက်ပံလာရဲစခန်းကြီးမှရှိမှသာကြံကားတွေကိုကူးပေးနေတာကြောင့်ပုံမှန်တန်းစီပြည်သူတွေဟာအချိန်ပုံမှန်ကြံကြံနေပြီးအခက်အခဲတွေရှိနေတယ်လို့လည်းဆစ်ဆောင်ပြည်သူတွေကပြောပါရရှင်။မန္တလေးတိုင်းမန္တလေးပီဒီအက်ကဖမ်းဆီးရရှိခဲ့တဲ့ဒုတိယဗိုလ်မှူးကြီးလှိုင်းထွန
တပေါက်တက်စကန်ကန်တောင်တက်စကန်နဲ့ပင်လေကြီးတက်စကန်အပါဝင်တက်စကန်ဆက်တက်ခုကိုမန္တလေး PDF ကတိုက်ခိုက်သိမ့်ပိုက်ခဲ့ရမှာအကြက်ဖက်စစ်တပ်ကဒုတိယဗိုလ်မှူးကြီးလှိုင်းထွန်းအောင်တေဇ19နဲ့စစ်သား14ဦးကိုအရှိန်ဖမ်းဆီးရမိခဲ့တာလည်းဖြစ်ပါတယ်ဒုတိယဗိုလ်မှူးကြီးလှိုင်းထွန်းအောင်ဟာအလုတ်တင်ပေါ်လောင်တေဇ19တင်းနှန်းစင်းဖြစ်ပြီးတပိတ်ချင်းမြို့နယ်အမှတ်2စစ်ခြေခံလေ့ကျင့်ရေးတပ်ရဲ့ဒုတိယတပ်မှုဖြစ်တောင်ဝန်ထမ်းဆောင်ခဲ့သူလည်းဖြစ်ပါတယ်ဒါအပြင်2016ခုနှစ်ကနေ2020ခုနှစ်ထိတပ်မတော်သားရှမ်းပြည်နယ်လွှတ်တော်ကိုယ်စားလှယ်အဖြစ်ပထမအကြိမ်တာဝန်ထမ်းဆောင်ခဲ့ပြီး2020ပြည်နှစ်ဒီဇင်ဘာလ30ရက်နေ့မှာရှမ်းပြည်နယ်လွှတ်တော်ကိုယ်စားလှယ်အဖြစ်ဒုတိယအကြိမ်တာဝန်ထမ်းဆောင်ခဲ့လို့လည်းသိရပါဗျ2021ခုနှစ်ဖေဖော်ဝါရီလစစ်တပ်အာဏာသိမ်းပြီးတဲ့နောက်မှာတော့တပိတ်ချင်းနယ်စင်ကူးမြို့နယ်တို့မှာစစ်တပ်ရဲ့တိုက်ခိုက်ရေးတာဝန်တွေကိုထမ်းဆောင်စဉ်စစ်တုံးပန်းဖြင့်ဖမ်းဆီးခံခဲ့ရတာလည်းဖြစ်ပါတယ်ရှင်เนาะมาลี PDF ที่อ่ะเนาะแล็ปท็อปฉีดตัวนี่ขึ้นไปเนาะตลอดเลิกคู่ยะไปมาจ้าเนี่ยเนาะเลซ่าบาละโอเคเนาะตะดินบုတ်จีเนาะအကြက်ဖက်စစ်ကောင်စီရဲ့ခေါင်းဆောင်တွေကပုဂ္ဂလိကဘန်တွေရဲ့ပိုင်ရှင်တွေအားလုံးကိုနေပြည်တော်ကိုလာရောက်ဆပ်ဖို့အတွက်လှုပ်ဝဲခေါ်ယူလိုက်တယ်လို့သိရပါတယ်ဒီကနေ့ဇူလိုင်လ10ရက်နေ့မွန်းလွဲတနင်္ဂနွေခွဲမှာနေပြည်တော်စစ်ကောင်စီရုံးမှာစစ်ကောင်စီရဲ့အတွင်ရေးမှူးအောင်လင်းတွေတွဲဖက်အတွင်ရေးမှူးရဲဝင်းဦးနဲ့ပြည်ထောင်ဝန်ကြီးရာပြည့်တို့ကပုဂ္ဂလိကဘန်တွေရဲ့ပိုင်ရှင်တွေအားလုံးကိုခေါ်ယူတွေ့ဆုံမယ်လို့သိရပါတယ်အဲ့ဒီတွေ့ဆုံပွဲကိုစစ်ကောင်စီရဲ့ဗိုလ်ဘန်ဥက္ကဋ္ဌတန်းတန်းဆွေပါတက်ရောက်မှာဖြစ်တယ်လို့လည်းသိရပါတယ်စစ်ကောင်စီကဗန်ပိုင်ရှင်တွေကိုခေါ်ယူတွစ်ဆုံဖို့ဖိတ်ကြားရမှာလှုပ်ဝဲခေါင်းစဉ်တက်ကဖိတ်ကြားထားတာဖြစ်ပြီးဗန်ပိုင်ရှင်တွေအားလုံးမပြစ်မကွက်တယောက်ကြဖို့စင့်ခေါ်တာဖြစ်တယ်လို့လည်းသိရှိရပါတယ်။မကြသေးမီကစစ်ကောင်စီကပုဂ္ဂလိကဗန်ခုနှစ်ခုကိုဘိုးဘန်တတ်မှတ်ထားတဲ့ငွေကြေးပမာဏထက်ပိုမိုကအင်အားချင်းငွေတွေကိုထုတ်ချစ်တယ်လို့ဆိုပြီးဗန်တွေနဲ့ပိုင်ရှင်တွေကိုအရေးယူမယ်လို့လည်းထုတ်ပြန်ကြေညာထားပါတယ်ရှင်။ကဲနော်ဗန်ပိုင်ရှင်တွေခေါ်ရဆိုတော့ဒါကတော်တော်လေးကိုအာထူးခြားတဲ့သတင်းပေါ့နော်တော်တော်လေးဘာတွေဖြစ်လာမလဲမသိဘူးပေါ့နော်ခုလောဆယ်တော့ဒီ KBZ ဘန်နေမှာပေါ့နော်အထုတ်လို့ငွေထုတ်လို့မရဘူးလို့ကြားရပေါ့နော်ဘန်နေတော်တော်များလည်းအထုတ်တာကိုကတ်တက်ထားတယ်လို့ကြားရပေါ့နော်ထပ်ပြီးတော့ဘယ်လိုပြန်ဖြစ်လာမလဲမသိဘူးနော်ဘန်နေပြိုလဲဖို့အခြေအနေတွေဖြစ်နေမှာနော်ဟုတ်ပြီနောက်တဲ့သတင်းပေါ့နော်တော်တော်တင်ပြတဲ့သတင်းကိုတင်ဆက်ပေးကြပါမယ်ရှမ်းပြည်နယ်မိုးမိတ်မြို့နယ်နဲ့မန္တလေးတိုင်းမိုးကုတ်မြို့နယ်ကအကြက်ဖက်စစ်တပ်ရဲ့တက်စကန်လေးခုကို TNL ကထပ်မံသိမ်းပလိုက်ပြီးလက်လက်ခရမ်းတွေကိုတင်ဆက်ရရှိခါနောင်ချိုမြို့နယ်မှာလည်းတိုက်ပွဲတွေဆက်လက်ပြင်းထန်နေရလို့ TNL ကထုတ်ပြန်ထားပါဗျ။မနေ့ကမိုးမိတ်မြို့နယ်ကအကြက်ဖက်စစ်တပ်စကန်တွေဖြစ်တဲ့တရတော်စကန်နဲ့မိုင်းတန်6တပ်စကန်တို့ကိုတအားတက်မတော့ TNL ကတိုက်ခတ်သိမ်းပလိုက်တာဖြစ်ပြီးလက်လက်ခရမ်းတွေကိုတင်ဆက်ရရှိခဲ့လို့လည်းသိရှိရပါဗျ။နေ့လယ်ပိုင်းမှာတော့မိုးကုတ်မြို့နယ်ကစစ်ကောင်စီရဲ့မိုင်းတန်5စကန်နဲ့ရောမှုစကန်တို့ကိုတိုက်ခတ်သိမ်းပိုင်နိုင်ခဲ့လို့လည်းထုတ်ပြန်ထားပါဗျ။လာတို့နောင်ချိုမြို့နယ်သဲခေါ်ရွာအနီးတစ်ဝိုက်မှာလဲတောင်းတမတော် TNL နဲ့အကြက်ဖက်စစ်ကောင်စီတပ်တို့ကြားမှာတိုက်ပွဲဖြစ်ပွားခဲ့ပြီးသဲခေါ်ရွာကိုဗန်ဝေးအခြေစားအကြက်ဖက်စစ်တပ်ကအတွဲလိုက်ဒုံ31လုံးနဲ့ပစ်ခတ်ခဲ့တယ်လို့ drone နဲ့လည်းတစ်ကြိမ်ပစ်ခတ်တိုက်ခတ်ခဲ့လို့သိရှိရပါတယ်။ဒါအပြင်တိုက်ပွဲဖြစ်ပွားနေတဲ့ဒုံတပ် 66 စကန်အနီးတစ်ဝိုက်ကိုလည်းအကြက်ဖက်စစ်တပ်က Jet Fighter နဲ့တစ်ကြိမ်လေကြောင်းတိုက်ခတ်မှုပြုလုပ်ခဲ့လို့လည်းသိရပါတယ်ရှင်။
Okay, Dariaro, Kitika, cooling to light the name of Pavano. John Notch, he so in it, detains him, not till you, to have Badalo, the less to the Hahu, be to find Lutari Hali to Chalatuavima, Chilano. And Guane, then when you appear, Shamina, no way, Bamale, Kit the Bulama, Pia, and Simon King, yes, say, Bany Pide, Simon King at the Rigo, and I then sit the net, the young Nanganuga, Tama, me, Lemma, ye two get about it. Lashimaro. ไอ้ซีมันเก๋งนี่ฮะสิบวยเอริยาด้วยมาจ้างอย่างนี้บีตะชู่เนี่ยฤกูต้ายหน้าตอลัยอภิริปกาแท้จุถ่าได้ด้วยดีซีมันเก๋งนี่เยชีเย็ดดีเนี่ยลงอยู่นี่ฮะเตยุ่นနိုင်ငံကเตยมวยสวาผิดชินยาတော့แมอี้กิษาผิดตาจองอนาเต็งสิตะเนี่ยตรุโจท่องนอกแขนปี้ถ่าได้ต้ายหน้าอภิริกูผีอาเปบีตึกสงสุนุยผีชินแมสกะวายตะคู่ปอบ้องลาบูด้วยเตยุ่บกะจูซาหนีได้ลูနိုင်ငံยี้ต้ายวงกะทีมิงจาวาเลย ဒါကြောင့်ပဲတမလာဟောင်းဦးသိန်းစိန်နဲ့အနာသိန်းစစ်တပ်ရဲ့ဒုတိယခေါင်းဆောင်ဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြီးစိုးဝင်းတို့ရဲ့တရုတ်ခီးစဉ်တွေဟာခေါင်းစဉ်တစ်ခုအောက်ကနေပေါ်ပေါက်လာခဲ့တာလို့တနင်္ဂနွေနေ့ပြခတ်တဲ့ခမှုရဲ့စေးသဘောသူစာချုပ် ทูเดดเดอร์อันนั้นจริงๆวิอะกูอ่ะไปไล่ลงจุยไปไล่โหลงไปแล้วตองไปกูสิเส้นๆล่ะแหละมันเดลีลောက်ที่ต่อยောက်နိုင်တယ်လို့လည်းပြောကြတယ်ဘယ်လိုဖြစ်ဖြစ်လောက်ရောက်သွားရင်တော့ညောက်ပိုင်းကတေးုံနဲ့တေးုံရဲ့ ဒီတေးုံအထူးကိုယ်တိုင်ကခေါ်တွေ့ရလို့ကြားတယ်အခုမင်းမှာအဲ့ဒါတော့တပွဲတပ်ကဘာဘရီဖီလောက်တာနဲ့တူပါတယ်ပမာဂျူသိသိကြီးအခုပုံမူဆိုဝင်ကြီးကျွန်တော်တင်တဲ့မကြပါဘူးဒီအော်ဂိုလာကခြောက်လာပြီတော့မှာဟိုအနာတို့ချက်လာတာခြောက်လာမပြည့်ခင်ပါပဲဒီပုံမူမရောက်လိုက်ကိုယ်တိုင်ရဲ့ခကြီးလဲပေါ်လာနိုင်ပါတယ်အကြောင်းတမျိုးမျိုးပြပြီးတော့အဲ့ဒီလိုပေါ်လာခဲ့လို့ရှိရင်လည်းအဲ့ဒီမှ
ငံမှာကျင်းပမဲ့ရှန်ဟိုင်းပူးပေါင်းဆောင်ရွက်ရေးအဖွဲ့ရဲ့အစိမ်းရောင်ဖွံ့ဖြိုးတိုးတက်ရေးဖိုရမ်ကိုတက်ရောက်နေတဲ့အာနာသိစ်ကောင်းဆောင်ဒုရပ်ဘူချုပ်ကြီးစိုးဝင်းရဲ့တရုတ်ခီးစင်ဟာလက်ရှိတော်လှန်ရေးအပေါ်မှာတက်ရောက်မှုမရှိနိုင်သလိုတည်တံ့ခေါ်ယူတွစ်ဆုံနဲ့တွစ်ဆုံမဟုတ်တဲ့အတွက်ကြောင့်ဘာမှထူးခြားမှုရှိလာမှာမဟုတ်ဘူးလို့တရုတ်နိုင်ငံသားရေးရာကျွမ်းကျင်သူဒေါက်တာလှကျော်စောကပြောပါတယ်ဒီကအစိုးရကပြောပြီးသားလေဒီအပြစ်ခတ်ရက်စဲပြီးရင်နိုင်ငံရေးဆွေးနွေးပွဲလုပ်ဖို့လိုတယ်ဆိုတာပြောထားပြီးသားလေအဲ့တော့နိုင်ငံရေးဆွေးနွေးပွဲတွေဖြစ်ဖို့တွန်းလာတိုက်တာတော့ဖြစ်ချင်းဖြစ်ပေါ့။တိုးတော်လည်းဒီတစ်ခါဖိတ်တဲ့ခရီးကအဲကျန်တဲ့အဲဟိုရှန်ဟိုင်းပူပေါင်းဆောင်ရည်ကြီးအဖွဲ့ကိုဝင်ဝင်လျှောက်ထားတဲ့လူတွေရောအဲ့ဒီဟိုအရင်ဝင်ပြီးသားလူတွေရောအခုစုပေါင်းပြီးဆွေးနွေးရဲ့ပေါ်ရမ်းတခုပါပဲအဲ့ဒီကိုဟိုဝင်ကြီးတွေဖိတ်တာသူကဟိုဗါလဲဟိုတဘာဝပံဝင်းညံထိမ့်သိင်းကြီးဆိုလားပါဆိုတာအဲ့ဒီဟာအတွက်လုပ်တဲ့ဖိုရမ်ပဲဘာမှထူးထူးခြားခြားမဟုတ်ဆီယနာသိန်းခေါင်းဆောင်တယောက်ဖြစ်တဲ့ဒုတိယဗိုလ်ချုပ်မူကြီးစိုးဝင်းရဲ့တရုတ်နိုင်ငံခီးစင်ဟာရွေးကောက်ပွဲအောင်မြင်အောင်ကျင်းပနိုင်ရေးနဲ့တိုင်းနာတော်လိုင်းလက်နက်ကိုင်အဖွဲ့တွေလူကျင်တဲ့နိုင်ငံရေးလူအချက်တွေကိုစစ်တပ်ကလက်ခံပြီးမြန်မာနိုင်ငံတဲကစစ်ပွဲတွေရက်တန့်ကဆွေးနွေးဖြေရှင်းကြဖို့ဖြစ်တယ်လို့ခမန်းပြောဆိုမှုတွေအပေါ်ဒီဘူဘီတရင်ဌာနကမြောက်ပိုင်းမှာရှိနေတဲ့တိုင်းနာခေါင်းဆောင်တို့ကိုမေးမြန်းပေမဲ့အဲ့ဒီခရီးစဉ်အကြောင်းအသေးစိတ်မသိရှိရတဲ့အတွက်ကြောင့်တစုံတရာမှတ်ချက်ပေးဖို့ကိုညှင်းဆုံးကြပါလေ။အမျိုးသားညီညွတ်ရေးအစိုးရဘက်ကတော့2024ခုနှစ်ဇန်နဝါရီလ31ရက်နေ့ကထုတ်ပြန်ခဲ့တဲ့ Federal Democracy ပြည်ထောင်စုတည်ဆောက်ဖို့မျှော်မှန်းချက်နဲ့ဥတည်ချက်6ရဲ့အတိုင်းဆက်လက်ရည်တည်နေပြီးမြန်မာနိုင်ငံရေးကိုဖြေရှင်းဖို့ကူညီကြတဲ့အခါမှာအာဏာသိမ်းစစ်တပ်ကိုမြန်မာနိုင်ငံရဲ့အစိုးရအဖြစ်အတိအမှတ်ပြုလဲဆိုတဲ့သဘောမျိုးမပေါက်ဖို့ကအရေးကြီးတယ်လို့မြို့သားညီညွတ်ရေးအစိုးရရဲ့ပြောရေးဆိုခွင့်ရှိသူကပြောပါတယ်ဒီမြန်မာနိုင်ငံရဲ့အကန့်အကျော်မှာမြန်မာနိုင်ငံရဲ့အနာဂတ်ကိုမြန်မာပြည်သူတွေကသာအဓိကဆုံးဖြတ်မှာဖြစ်ပါတယ်အဲ့လိုအခြေအနေမျိုးမှာဒီမြန်မာပြည်သူတွေရဲ့သဘောထားတွေမြန်မာပြည်သူတွေရဲ့စိတ်ဆန္ဒအမှန်ကဘာလဲဆိုတာကိုလည်းပဲကျွန်တော်တို့သေချာသိမြင်နားလည်ပြီးတော့ဒီဟာနဲ့မလွဲချော်ရဲပေါ့နော်ကျွန်တော်တို့စဉ်းစားဆောင်ရွက်မှုမျိုးဒါလည်းဒါဆောင်ရွက်ကြရတာကပို့ပြီးတော့ဒါအကျိုးများမယ်လို့ယူဆပါတယ်ဗျာနော်ဒုတိယကာကွယ်ရေးဦးစီးချုပ်ရဲ့တရုတ်ခီးစင်ဟာတိုက်ပွဲတွေကြောင့်ရပ်တန့်နေတဲ့မြန်မာနိုင်ငံတွေကတရုတ်စီမံကိန်းတွေအပါအဝင်
ဒီနေ့ကျွန်တော်တို့ကတော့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 ဒီ
ချစ်တယ်မြောက်ပိုင်းကနေကပြစ်ခေါ်တာကြည့်ရလို့ဆိုတိရုပ်ကကြားထဲမှာကျောင်းဝင်စီးတဲ့ညားတော့အများထိုင်နေတာပဲစီးတဲ့ဆွေးနွေးကြည့်နိုင်မှုကတကယ်တမ်းပေါ့စက်ဖက်လုံးတွေကျန်လက်ကောင်းဆော့မလားဒါမှမဟုတ်အဲ့ဒါကဘလောင်းကြီးရှိစက်ပူတယ်ဆိုအရိကပေါ်မှာအဲ့ဒါကမှမူတည်ပြီးတော့ပဲကျန်လက်ကိုတုံ့ပြန်ရမယ်ထင်တယ်အမှန်တော့ဆွေးနွေးကြည့်နိုင်မှုကတော့အများနဲ့ဖြစ်နေမှာပဲရလာခေါ်မထွက်ကတော့တခုလို့ရှိတာပါလေခုနကပြောပြီးကျွန်တော်ကြီးဆိုးအောင်ဘောက်ကိုသွားပြီးတဲ့နောက်ကျွန်တော်ပိုင်းရလာပူကောင်းလာတယ်ဆိုတော့ဒါပူပြီးတော့အပြည့်သဘောဆောင်နေပြီဒီလိုတော့တုံ့ပြန်လို့ရပါလိမ့်မယ်ကမ္ဘာလုံးကိုချဲ့ထွင်မဲ့တရုတ်နိုင်ငံရဲ့ BRA စီမံကိန်းဟာကမ္ဘာနိုင်ငံပေါင်း80ကျော်ပါဝင်ပြီးယင်းနှိမ့်နှံ့မှုပမာဏအမေရိကန်ဒေါ်လာဘီလီယံ1000နီးပါးကျော်နိုင်တယ်လို့ခန့်မှန်းတွက်ချက်ထားသလိုမြန်မာနိုင်ငံထဲမှာရှိနေတဲ့စီမံကိန်းတွေဟာတရုတ်နိုင်ငံရဲ့အရေးပါဆုံးစီမံကိန်းတွေဖြစ်ပါတယ်မြန်မာနိုင်ငံကစီမံကိန်းနယ်မြေတွေမှာတိုက်ပွဲတွေဖြစ်ပွားနေတာကတရုတ်နိုင်ငံအတွက်အဟန့်အတားခုဖြစ်နေတဲ့အတွက်ဒါတွေကိုဖြည့်ရှင်းဆောင်ရွက်နိုင်ရေးအတွက်အနာသိစစ်တပ်ခေါင်းဆောင်ပိုင်းတွေကိုပုံမထိတွေ့ဆက်ဆံနေတာဖြစ်နိုင်တယ်လို့လည်းနိုင်ငံရေးအတိုင်းအဝန်တချို့ကသုံးသပ်ကြပါတယ်။ကဲဒါကတော့နော်ဦးသိန်းစိန်နဲ့ဒီစိုးဝင်းပေါ့နော်တရုတ်နိုင်ငံသွားတဲ့အကြောင်းပြချက်လေးပေါ့နော်ဘာဖြစ်မလဲဆိုတာကိုပြောပြထားတယ်ဒီသတင်းသူတွေတီပြောပြထားတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့တော့ဘာမှတော့အရင်မကြည့်ဘူးလို့ပြောတာပဲနော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီရဲဘော်ရှန်လေးပြောထားတဲ့သတင်းလေးဒီချင်တာထောင်းကြည့်လိုက်အောင်နော်ပမာဦးစိုးဒီလက်ရှိကျွန်တော်တို့တော်လန်ရင်းကအုန်းနဲ့ကြော်တွင်းမှာမြင်းဇုံတော်အစင်ဆက်ကွန်ဆက်စင်ရေးရဲ့ second week ကျွန်တော်အမြဲတမ်းသတိပေးနေတယ်ဒီတိုက်ပွဲကဆုံးသက်တိုက်ပွဲလဲကျွန်တော်တို့ဖြစ်လာမယ်ဆိုတော့စကားတွေကိုကြုံပြီးတော့ပြောရတော့လဲကျွန်တော်တို့အတွက်အများကြီးချစ်ချင်ကြရရှိပါတယ်ဟုတ်ပြီဟုတ်တယ်ဒီတိုင်းလဲရေးကိုကျွန်တော်တို့လက်နက်မဲ့ပြည်သူတွေဟာသူမင်းနဲ့စခဲ့တာကျွန်တော်ရင်မိပါတူမင်းနဲ့စပြီးတော့ယနေ့အချိန်မှာတော့အချမ်းမဲ့ဖက်စစ်တက်ကြီးလေးရေးကမ္ဘာအဆင့်38ပါဆိုတဲ့စစ်ခွေးတွေကိုအမှုတ်ကျိတ်နေတာအားရဖို့ဘယ်တော့ကောင်းလဲကျွန်တော်ရင်မိပါတယ်ရဲဘော်ရဲဘက်တို့ကျွန်တော်ရဲ့တငယ်ချင်းတွေတိပါတယ်ကျွန်တော်တို့ဟာတူမီရောက်မှမလောက်တဲ့အချိန်မှာကျွန်တော်တို့ရန်တုံလေးတွေကိုကန်ပြီးတော့အကြမ်းဖက်စစ်တပ်ရဲ့တန်ချက်ကရင်လေးကိုကျွန်တော်တို့လက်လုံးမိုင်းလေးတွေနဲ့ဖြိုချနိုင်ခဲ့တဲ့အချိန်တွေဒီလိုအချိန်တွေကနေစတင်ခဲ့တာဒီနေ့အချိန်တွေဒါတွေကိုကျွန်တော်ပြန်ပြောင်းပြီးပြောနေတယ်ဆိုတာကကျွန်တော်တို့ရဲ့ညီကိုရဲဘော်ရဲဘက်တွေအမြောက်အများလေ့ကျင့်ခဲ့ရတယ်တင်ယူခဲ့ရတယ်ပင်ပန်းခဲ့ရတယ်ပိဆက်ခဲ့ရတယ်ပြောချင်တာကျွန်တော်တို့တော်လန်ရေးမှာလက်နက်ဘသူကမှကျွန်တော်တို့ထောက်ပံ့ထားတာမရှိဘူးဒါကျွန်တော်ပွင့်လင်းပြောတာအခုလက်ရှိကမ္ဘာနိုင်ငံအသီးသီးဘယ်နိုင်ငံကကျွန်တော်တို့လက်နက်ထောက်ပံ့တာလဲကျွန်တော်ယူပါတယ်တကယ်လို့နိုင်ငံတနိုင်ငံကကျွန်တော်တို့ကိုတနင်္ဂနွေပေးမှုတွေဆိုရင်ကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေရှင်းနဲ့ comment မှာရေးပေးခဲ့ဒီလိုအချိန်ဒီမှာကျွန်တော်တို့အတန်တူတန်ဆလေးတွေကိုဖျက် spray အတုံလေးတွေဟောင်းလေးတွေကနေတွားရှာတရားဝင်လဲဝယ်လို့မရဘူးလीကျွန်တော်ယူပါတယ်အဲ့တော့သူများတွေမတုံးတဲ့ပစ္စည်းလေးတွေကိုကျွန်တော်တို့ဟာဒါပေါ့နော်တကယ်နိုင်ငံတကာအစ်စ်မီလက်နက်တစ်ခုအဖြစ်ကျွန်တော်တို့လူငယ်တွေစူးစမ်းပြီးတော့ထုတ်လုပ်ခဲ့တာဒါကိုကျွန်တော်ရဲ့မိဘတွေရဲဘော်ရဲဘက်တွေဒါသိရှိဖို့ကျွန်တော်ထပ်လောင်းပြီးတော့ပြောပြနေတာနောက်တစ်ခုမိုင်းမိုင်းဆိုတာကကျွန်တော်တို့ကနက်ဦးမှာဗျကျွန်တော်တို့ဒါပေါ့ဒရင်ကျွမိထုံပွဲတော့ဒီချိန်မှာပဲကျွန်တော်တို့ဗောက်အိုးလေးနဲ့ဖောက်ခဲ့ဘူးတဲ့ကျွန်တော်တို့ရဲ့လူငယ်လေးတွေဒီလူငယ်လေးတွေကဂျမဖက်စစ်တပ်ရဲ့တန်ချက်ကရှင်နေပြီပြီးတော့စစ်ကူပို့တဲ့ရင်တန်းကြီးတွေကိုလုံးဝကိုကမောက်ကမဖြတ်သွားအောင်ကားတစ်စီးကိုပလက်ကအန်တီပီတော့ခွဲပြနိုင်ခဲ့တဲ့ကျွန်တော်တို့လူငယ်တွေရဲ့ဤပညာကျွန်တော်တို့လူငယ်တွေရဲ့ကြိုးစားမှုကျွန်တော်တို့လူငယ်တွေရဲ့ဒီဇိုင်းမှတ်မှတ်ဒီနိုင်ငံရဲ့ Federal Democracy ကိုအားယူပေးချင်တာဒီခေတ်သူ့ရဲ့အကျွေးဟုတ်ပြီဒီမိုင်းကိုထုတ်လုပ်ခဲ့စဉ်ကလည်းကျွန်တော်တို့လူငယ်တွေအမြောက်အများကိုလည်းအင်္ကာတွေစွန့်ခဲ့ရတယ်ကျွန်တော်ရင်မိပါတယ်ကျွန်တော်ရဲ့တငယ်ချင်း9ယောက်မိုင်းထုတ်လုပ်ရေးလုပ်နေတဲ့အချိန်အဲ့ဒီချိန်ကကနေဦးအရန်ဆော့တယ်ဗျာအန်ယူဂျီတောင်မှမပေါ်သေးတဲ့အချိန်ပေါ့ဗျာကျွန်တော်တို့ကလက်နက်မရှိဘူးလေလည်းမရှိတော့ကျွန်တော်တို့ရဲ့ခုငံကာကွယ်ရေးကကျွန်တော်တို့မိုင်းကိုပဲအသုံးပြရတယ်။အဲ့တော့ကျွန်တော်တို့ဒီတင်တန်းတွေမှာတက်ခဲ့ရတဲ့အနည်းငယ်သောဒါပေမဲ့မိုင်းထုတ်လုပ်တဲ့ပုံစံလေးကိုစမ်းပြီးတော့ထုတ်လုပ်ရင်းနဲ့ကျွန်တော်ရဲ့တငယ်ချင်းအမျိုးသမီးနှစ်ဦးအပါအခန်းတစ်ခန်းမှာပဲမိုင်းလုတ်ထားတဲ့မိုင်းကပောက်ွဲသွားတယ်။မိုင်းကတကယ်တော့တခင်မရှိဘူးကျွန်တော်ရဲ့ရဲဘော်ရဲဘက်မိမတို့ဒီမိုင်းကိုကျွန်တော်တို့ကထုတ်တယ်ကျွန်တော်တို့ဒုက္ခပြန်မပေးနိုင်ဘူးလားမဟုတ်ဘူးမိုင်းကမိုင်းကတခင်မရှိဘူးအဲ့တချက်ကလေးမှားတာနဲ့အနည်းပုံအင်းချင်းတခုလုံးကိုဒုက္ခပေးနိုင်တဲ့အရန်ကုတ်အန်ဒီရဲ့ကြီးတဲ့မိုင်းတနက်တလက်ကကြီးတောင်ထွက်သွားတာကလူတအူးတဲကိုပဲထိခိုက်နိုင်ပါလေမိုင်းတစ်ခုမိုင်းတစ်လုံးကနေပြီးတော့ပောက်ကွဲမှုအစီးတဲ့မော်ဗျာအဲ့ဒီအစီးတဲ့ကဒီပုံအင်းချင်းတခုလုံးမှာရှိတဲ့သူတွေအကုန်လုံးကိုထိခိုက်စေနိုင်တာအဲ့ဒီပောက်ကွဲမှုအတွင်းမှာပဲကျွန်တော်ရဲ့တငယ်ချင်း9ဦးဒါ3ယောက်ကတော့ဒါသူတို့အသက်ကိုပေးခဲ့ရတယ်ကျန်တဲ့2ဦးကတော့ဒါပေါ့နော်ကိုလက်အင်္ကာတွေ
ဒါရုပ်ရဲ့ကန္နာကိုပေါ့ဗျာလူငယ်တယောက်ရဲ့ရုပ်သွင်းပြင်တော့မရှိတော့တဲ့အခြေအနေတစ်ခုထိပြဆက်ခဲ့တာပေါ့ဒါတွေကဘာတွေလဲဒီနေ့ကျွန်တော်ဒီသတင်းတွေမပြောခင်မှာကျွန်တော်တို့လူငယ်တွေကအဲ့ဒီကနဦးအစမှပြီးယနေ့အချိန်ထိပြဆက်မှုအမြောက်များနေကျွန်တော်တို့ရှေ့ဆက်နေပါတယ်ဆိုတာကိုကျွန်တော်တိုင်းသားညီကိုမိသားစုတွေအားလုံးကိုသိစေချင်တာပါတိုင်းသားညီကိုတွေကလည်းပဲထုံနီလကောင်းပဲအကြမ်းဖက်စစ်တပ်ရဲ့နှစ်ပေါင်း90ကြောကြာဂျွာလုံးချုပ်မိရှုံဓာတွေဒါပေါ်တော့ကျွန်တော် just ဘလို့သူ့ရဲ့ပစ္စည်းတွေကိုလှုပ်ရမရင်းချစ်ပြီးတော့ခေါင်းစိမ်မဲ့ဖန်စီတက်ပြတ်မှုတွေအောက်မှာနှစ်ပေါင်းများစွာခံစားခဲ့ရတာကျွန်တော်တို့သိပါတယ်ဒီအချိန်မှာတော့ကျွန်တော်တို့ drive တစ်ပြည်လုံးမှာရှိတဲ့လူငယ်တွေရဲ့အင်အားတွေနဲ့ generation h y z ပြီးတော့ကမ္ဘာလုံးမှာရှိတဲ့ကျွန်တော်ဓမ္မဘက်တော်ဓာတ်တွေအကုန်လုံးရက်တည်မှုနဲ့ဒီတိုက်ပွဲကိုအောင်မြင်စွာဆင်နွှဲနေတာပါဟုတ်ပြီဒါကကနန်ဦးကျွန်တော်ရဲ့မိဘတွေကိုအတိပေးတဲ့ကျွန်တော်တို့ knee dance ကားလေးဟုတ်ပြီဒီနေ့ရဲ့အကြမ်းဖက်စစ်တပ်ရဲ့ကြောက်လန့်တကြားသူယူသေးတဲ့လုံနေတဲ့အကြောင်းတွေကိုကျွန်တော်မိပါတယ်ပြောပြမယ်အဲ့ဒါဗါလဲမန်လေးမှာခန့်စစ်ပြင်းနေပြီကျွန်တော်ပြီးခဲ့တဲ့ရက်တရက်မှာဒီနေ့တခုကြီးညာရင်းနဲ့ကျွန်တော်တို့နိုင်ငံသားကြီးကဝင်းကြီးဒေါ်စင်မအောင်ကတော့ပြောတယ်တော်လန်ကြီးပြည်ဦးလေးရောက်ပြီအဲ့ဒီအချိန်မှတည်းကကျွန်တော်ပြောတယ်တိတိကျကျကျွန်တော်ပြောခဲ့တာကျွန်တော်တို့ရဲ့တော်လန်ကြီးမန်လေးရောက်ပြီလို့ကျွန်တော်တိတိကျပြောခဲ့တာဒါပဲလားပုဂ္ဂူကျွန်တော်ရဲ့တော်လန်ကြီးကမန်လေးကိုလည်းရောက်ပြီနေပြည်တော်ကိုလည်းရောက်ပြီရန်ကုန်ကလည်းရောက်ပြီဘာဖြစ်လို့လဲအကျမ်းဖက်စစ်ခွေးတွေအကုန်လုံးကိုကျွန်တော်တို့အမှုတ်ချိတ်မယ်ဆိုတော့ရဲဝံပြသားရစိတ်ကပြီးတော့ကျွန်တော်တို့ရဲ့နှောင်မျိုးဆက်တွေကိုဒီစစ်ခွေးစစ်အာဏာရှင်ဆိုတဲ့အတန်မျိုးမကြားရအောင်ကြည့်ချင်ရင်တမိုင်းဆောင်ထဲမှာပြန်ဖက်ဒီလိုခြေနေမျိုးကိုကျွန်တော်တို့ကထားခဲ့မှာပါဟုတ်ပြီမင်းလေးမှာခက်စစ်ပြင်နေတဲ့ဆိုတယ်ကြောက်လန့်ကြပါဗျာသူပြက်နေပြီဘာဖြစ်လို့လဲကျွန်တော်တို့မင်းလေးနဲ့အနည်းဆုံးကျွန်တော်တို့ထီးတော်မူခက်စစ်စစ်ကောင်းအဲ့ဒီစကန်ကိုကျွန်တော်တို့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေကဒီအဆက်ထိုးတာမုတ်တိတ်ချင်တာစခွေးမှန်များမုတ်တိတ်ချင်နေတဲ့စိတ်ကကျွန်တော်တို့ရဲ့နှလုံးသားမှာတန်မှုရိုက်ထားလို့ဆွဲသွားပြီပြည်သူတွေကိုဖိနှိပ်ခဲ့တာလေကျွန်တော်တို့လူငယ်တွေကောင်းကောင်းသိတယ်ကျွန်တော်တို့ရဲ့လူငယ်တွေကိုလမ်းမပေါ်မှာခေါင်းကိုစနိုက်ပါနဲ့ချိန်ပြီးတော့ပစ်ခဲ့တာလို့ကျွန်တော်တို့လူငယ်တွေကောင်းကောင်းသိတယ်ကျွန်တော်တို့ရဲ့ဘာပေါ့နော်ဒါတန်ရာရှာဝါတဲ့သူတွေကိုတချေနီယူနီဖောင်းဝတ်ထားတဲ့သူတွေကိုခေါင်းကိုတနက်တင်နဲ့ထုတ်ရိုက်ခဲ့တာတွဲရိုက်ခဲ့တာလေကျွန်တော်တို့လူငယ်တွေသိတယ်ဒါကြောင့်လေပဲကျွန်တော်တို့လူငယ်တွေဟာဘလို့လောက်ကကလို့ရှိနေပါသည်ဘလို့မျိုးပြည်နယ်မျိုးတွေရှိနေပါသည်ဘလို့လောကချက်တွေရှိနေပါစေကျွန်တော်တို့ရှေ့ကိုစတိုးခဲ့တာအခုကျွန်တော်မန်လေးရောက်ပြီကျွန်တော်ရေးမိပါတယ်အဲ့ဒီတီတော်မူကန်စစ်စကန်အဲ့ဒီစကန်နဲ့မန်လေးက10မိုင်ပဲกว่าတယ်ကျွန်တော်ရဲ့ညီကိုတို့ဟုတ်ပြီမနေ့ကကျွန်တော်ကနဦးမန်လေးခန်စစ်မန်လေးချုံးထဲမှာကျွန်မဖက်စစ်တက်တီကခန်စစ်ဆွဲထားတယ်မန်လေးချုံးကိုသူတို့ကအကာအကွယ်ယူထားတယ်ဘာကြောင့်လဲကျွန်တော်တို့မြမရင်ချင်းမှုအမွေနှစ်အဓိကနေရာတစ်ခုကိုရုပ်ဆိုးထီးကျန်စီဖို့အတွက်ဒီလိုမျိုးလုံရက်တွေကကျွန်တော်တို့နိုင်ငံအနှံ့မှာရှိကြတာပါရခိုင်မှာဆိုရင်လည်းပဲကျွန်တော်တို့ရဲ့ဒါပေါ့နော် CD ပထိုးတွေကျွန်တော်တို့ရဲ့တမိုင်းအမွေနှစ်တွေကိုလင်းရင်ပေါ်ကနေပြီးဘုံချဲ့ပြီးတော့ဖြတ်စည်းခဲ့တဲ့သူတွေအခုလည်းပဲမန္တလေးမှာရှိတဲ့ဒါကျုံးပတ်ဝင်းကျင်တဲ့မန္တလေးမှာရှိတဲ့ကျွန်တော်တို့ရဲ့အမွေနှစ်ကိုဖြတ်စည်းဖို့ထပ်ပြီးတော့စီစဉ်နေပြီဒီဗီဒီယိုကိုမန္တလေးသူမန္တလေးသားတွေကြားပါစေလို့ကျွန်တော်ညွှန်လင့်ပါတယ်ဟုတ်တယ်ဟုတ်ပြီအလက်ရှိအချိန်မှာသူတို့ကမန္တလေးမြို့ပေါ်မှာရှိတဲ့မြနန္ဒာအိယာကျွန်တော်တင်းတင်းကြပ်ကြပ်လေးပြောပေးနေတယ်နော်ကျွန်တော်ရဲ့ညီကိုတို့မန်လေးမှာရှိတဲ့ကျွန်တော်တို့ရဲဘော်ရှင်းဘက်တွေကိုဆက်တွေ့ပြီးတော့မန်လေး UG မန်လေးကျွန်တော်တို့တကဝေးတပ်ဖွဲ့ဝင်နေတဲ့အတူတူ EAO နဲ့အတူတူလုံးလုံးကမှာပါမန်လေးမြန်နာအင်ယာတွဲကိုဂျမဖက်စစ်စစ်ကစီးရင်20မန်လေးမြန်နာအင်ယာဆိုတာကကျွန်တော်တို့ပြည်သူလူထုနေတဲ့နေရာဗျာကျွန်တော်တို့ပြည်သူတွေအလေးတွေပြီးတော့ကျွန်တော်တို့အယသအဖို့ဖွားတွေအကုန်လုံးနေတဲ့နေရာအဲ့ဒါကခက်စစ်ပြင်းရမယ့်နေရာမဟုတ်ဘူးဒီနေရာကကျွန်တော်တို့ပြည်သူတွေဒါကလေးတွေဆိုရင်စော့စားနေတဲ့နေရာကျွန်တော်တို့ရဲ့တန်ခါတော်တွေဆုံးခံကြွနေတဲ့နေရာဒီလိုနေရာမျိုးမျိုးခံစစ်ဆွဲထားတယ်ဆိုတာကိုကျွန်တော်တိတိကျကျပြောနေတာကျွန်တော်ရေးမိပါတယ်ဟုတ်ပြီ။ဘာကြောင့်သူတို့ဒီလိုလုပ်နေတာလဲ။ကျွန်တော်တို့နိုင်ငံတနိုင်ငံလုံးနဲ့အတူတူကျွန်တော်တို့ရဲ့ဒါရဲသားပြည်သူတွေအကုန်လုံးတိုင်းသားညီကိုတွေကိုသူတို့မတရားအာဏာသိမ်းပြီးတဲ့ကကျွန်တော်တို့ကိုပြန်ပြီးဆွဲထားတာ။ကျွန်တော်တို့ရဲ့အခွင့်အရေးတွေကျွန်တော်တို့ရဲ့လူအသက်တွေကိုသူတို့တွေကလုပ်ချင်တယ်လို့လုပ်နေတာ။အခုရှမ်းမြောက်ဆက်စင်ရင်ရှမ်းမင်းဆက်စင်ရင်ဒီဆက်စင်ရင်မှာတူရင်းကောင်းမယ်အချိန်မှလည်းလာရှုမိုးကိုဒီလိုနေရာတွေမှာလည်းကျွန်တော်တို့ပြည်သူတွေကိုတွာလာခွင့်နေပိတ်ပြီးတော့ဆက်တွေ့ရေးတွေဖြတ်ပြီးတော့အချို့လမ်းပိုင်းတွေမှာဆိုရင်ကျွန်တော်တို့ရဲသားပြည်သူတွေကစစ်မေးရှောင်ဖို့အတွက်သူတို့ရဲ့ကားတွေနဲ့ထွက်တာထောင်းမှာအချမ်းဖက်စစ်တပ်ကလမ်းပိုက်ထားတယ်ဆိုတာကိုဒီသားခံတွေကိုမေးကြည့်ရင်သိနိုင်ပါတယ်ဒါအပြင်ဒါကတော့ဗျာဟုတ်လားစစ်မေးရှောင်มาတယ်ဆိုမှတွေ့ရကားမောင်းရတာဗျာဟုတ်ဗျာအဆင်ပြေတဲ့ကားပေါ့အဲ့ဒီမှာဒမလူလဲပါမယ်လိုင်စင်ရှိတဲ့ကားတွေပြောကျွန်တော်တို့နေဆက်စီးတောက်ချောင်းမှာနေထိုင်ကြတဲ့ကျွန်တော်တို့ရဲ့ညီကိုတွေကအချို့ဒေသတွေမှာဒမလူပေါ့နော်ကားပေါ့ဝတ်တောက်ပေါ့ဝတ်တောက်စီးနေကြတာရှိတယ်ဗျာ
好了，身边项目的明明得过，打不中他，都会没打出来过，搞个少小部队，都他妈是咖喱流呢，跑多少嘛？哎，你咖喱过 W 我呢？我到咖喱过，来嘛，潘米罗，不是，你妈我这设定啊，你比如设定他当你的，将他拍摄到哪里？没有哈，那是。蛮厉害嘛，没中呢嘛，没有中端看的亚比蛮厉害。我罗比都搞过一大块问题呢，蛮厉害。我罗伊亚奥利被收他嘛，这那多个蛮厉害，中呢嘛是的，现在比都厉害，第二级的。这那多也比都哈，这那多也一级的嘛。那是在国外跑上你的苏拉卡了，这那罗比都打吧，这那也没法罗。第一千里过，这那个第一第一年，这那会下表手你了，所以呢不得比了咯，这那底下补了，要偏嘛咯，好不好？这那。Eddie, Manly Machine, Tina, Tina, Nancy, and the Colonel Piduka in the Pubama. Eddie Machine, Pulu, Colonel, Security Colonel, Piduka, Yetta Puene, Pubama, Luchino, Amaro Alongo, Diniani, Tino Pioni. Tanoja that Piduka, unless she a chain new ma, that one of three years ago, Miran Santi Piba, Tina, if you will share Piba. I never to know, don't let two, don't do one, Kawai, Jin, and Tino, two, the same book, Tano fight to a democracy, Yataku, Tano, two, go not Kansas, Puyabo, Tano, Sapiro, Sentamo, nobody.OK， 然后他真不够，自己养，千万别把嘞。那看病呢，多么细的，男子一点内，把皮内皮来边。那看呢，体质你的，那看嘛，牛的细的素的，那看嘛，生物碳你的毒的，那看嘛，温的冷的毒的，等下真的我嘞没记法哦。那看病呢嘛，比如呢嘛，不包呢，男子一点的也不啊，老早受别的多嘞，受了没有？亏了，我了，挪下了，亏了，不管脱皮你啊的，千里。这种青年股，若看对嘛是南市这样，米大叔的公路，新市看的呀。他看这种生产米的，这种米吧的。CDM 门卫呢，都得五张 ；CDM 门卫呢，都也拿个米大叔的，看看没有送照片，你呀了。对嘛，米大叔的系列，克里的系列，婆婆的系列，米大叔的公路啊吧 ，CDM 门卫呢，那都叫口水亏的多比比你呀的。若看俺那边，好比若看找到俺那边的破皮的，连嘛上俺也加的，这种米吧的。哎，上俺也可以嘛，看看没有吃单呀了咯。这老百姓比如我们家嘞，啊，今年都多哈，你家嘛比啊？你跟不家人，那别人的粮嘛，我那粮对的就对啊嘛，哎，对的你也嘛啥？比如这些我们嘞嘛，表也白多嘛，白路嘛少。那看苏拉个，啊，那看得多，那也多。这老多，呀，比如讲我有得块问你，啊，恐龙啊，啊，那看比那嘛细的，那看你，那看多，那看大的，那大的便宜的，那看比那对的恐龙啊，表现哪个多？他六秒的，他是会给买的，你也便宜啊，这老太通，你嘞不会嘛？别那水电的股嘛，比如讲现在大比嘛，好不？哎，你也去嘛？南市的人嚟噶，是阿爷叫家，伢爸伊咪可以做阿表，你见你只老公伢妈贵哎，听伢妈贵哎，奶奶嘛可以做阿来做，阿娘阿娘死的咯，只能天天在家下他嘞，只能咪话嘞，咪打输来，咪打输来，他不孬，后来是无人干啦，无人干啦嘛，阿差多钱嘛是，嘛讲嘞都咪巴拉嘞，就多少年嘞可以搬迁嘞，就啥意思啊？别多阿表，就奶妈表多嘞嘛，来了那些东西输嘞，天天嘞只能家里阿嘞，他讲只能南市的人嚟过，只能自家表里头，不比，那别奶奶的苦表，阿爸嘞说当国嘞。哎，你当我两万里边，两小比哦，两四里安尼，发比你阿来，亲你，好比，都罗比嘞，所以，哎，你当我着了嘛，都罗多啦，不远的，哎呀嘛，但你阿嘛不行，哎罗哎罗，比不过里边两边，比过阿样，你阿边哦，两边的乌，你打住，打住啥不边，两边的乌噶，你嘛会只里边，打到嘛那六大金山那龙龙，他们阿多过来不比啦。看伢罗，四年没稳的，稳的掉脚。看伢罗，米达叔闹嘛，四年没拿回脚，就那多答应的。啊，米达叔尼姑的个，啊，我这年个就比罗两家比了。哎，你两到小个烟雾，哎，你伢嘞，是咯？比罗前年古，那看你嘛，四年南四年对中对尼亚达苏拉古，就那表姐那个，曼里嘛，四年南四年的，公路比都搞过一大块稳的，包不包嘛？比都呢，都比些提拔，就那比都那个，曼里香古，你比罗啥的尼亚对嘛？阿不呢？人那么三阿撇嘞，穿个那个也是色，你们那色得脱开了喂，是交易嘛？路门都门那么最昂贵，那色比罗，那路也开嘞，咱们拍色亏，一穿那个，男士也呢，低不着，只能低个低边了，脑袋真不够机敏，讲明白。三年面上人工打鼓，人工打到了也得不会问你个，看来得输了啊！阿要不刚接，干嘛要打击把票多了，只能明白嘞，好开吧？队长我表白吧。新股，斯坎登在国内一嘟嘟，知道不？现在我李家七根牙嘞，曼利比的比都高过一大块五那个，咱们不是国是干毛十老脚股，大概等于把你出来说，就你把你底细比的，第六秒，哎呢，阿呢，第六秒得抓嘞，六秒里，那他主要老表吧，我们，知道不？曼利 PDF 啊，别人得注意呢，不是差的，比都高过一大块，
ပြည်သူလူထုရဲ့အဝေးကိုစီးရင်ကာဝယ်ဆောက်ရှောက်ပါမယ်ဆိုတဲ့တန်ဓိဋ္ဌံကိုလက်ပိုင်ထားပြီးတော့လုံလုံနေတဲ့ကျွန်တော်တို့ရဲ့လူငယ်ပညာတတ်တပွဲခမည်းတော်စစ်ခွေးနဲ့ဘလို့မတော့လဲလို့မရခမည်းတော်အရှင်မဘိန်းမသရောင်းစားဘူစော့တီလုံရှိအကင်ရှိအကျွေးပတ်လေဝိုင်းရက်ကွက်ကမြို့နယ်ကခြေရော်ကလက်မခံတဲ့သူတွေကိုအစမူတန်ခေါ်တဲ့ခါကျတော့ပတ်စံပေးပြီးဖြုတ်တဲ့လူတွေနဲ့ကျွန်တော်တို့ရဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်ပညာတတ်ဆိုတဲ့ဘာမှမဆိုင်တဲ့အကြောင်းကိုကျွန်တော်ဆက်ဆက်ပြီးတော့ပြောတာပါဟုတ်ပြီဒီမှာမူကြီးအပါဝင်75ဦးလက်နက်ချကျွန်တော်ကအဲ့ဒီသတင်းကိုကျွန်တော်မိဘတွေကြားသိပြီးသားပါဒီသတင်းနဲ့ပတ်သက်တဲ့နောက်ွယ်ကအကြောင်းကိုကျွန်တော်ပြောချင်တာအဲ့ဒါပါလေအဲ့ဒီတိုက်ပွဲမှာအကြမ်းမဲ့ဖက်စစ်ခွေဒူးဘုံမူကြီးကအဲ့ဒီစကန်းကိုစွန့်ခွာပြီးတော့အဲ့ဒီမှာရှိတဲ့ကျွန်တော်တို့စစ်ခွေးတွေရောဘူခွေးတွေအကုန်လုံးကိုပါထားခဲ့ပြီးတော့သူကကိုလို့ရုံပြေးတာကျွန်တော်မိဘတွေအဲ့ဒီကိုလို့ရုံပြေးတာလွတ်သွားလားမလွတ်ဘူးကျွန်တော်ဒီကနေ့သတင်းအားလုံးရအထက်အချက်ကိုပြောချင်တာအဲ့ဒါပါလေဆိုတော့ဒူးဘုံမူကြီးလှိုင်းထုံးဦးကိုဖမ်းလိုက်တာကကျွန်တော်တို့ရဲ့ပြည်သူလူထုကဖမ်းလိုက်တာကျွန်တော်မိဘတွေကျွန်တော်တို့ကြားချင်တာစင်စပ်မှုစစ်စီရဲ့ second wave ဒုတိယလှိုင်းဒီလှိုင်းကြီးကမန်လေးထိရောက်မယ်နေပြည်တော်ထိရောက်မယ်ပြည်ဦးဝင်ထိရောက်မယ်မြန်မာတိုင်းနိုင်ငံလုံးကိုနှမ်းချုံထားတယ်ဒါတွေကိုကျွန်တော်ပြောတာအဲ့ဒီပြောဆိုခြင်းကကျွန်တော်ရဲ့မိဘအသည်ရတပြည်သူတွေကျွန်တော်ရဲ့ညီကိုတွေဘေးရန်တွေကိရှိဖို့အတွက်ကျွန်တော်ပြောနေတာဒီကနေ့မှကျွန်တော်တို့ကြားလိုက်ရတဲ့သတင်းကအဲ့ဒီစင်ကူတိုက်ပွဲအဲ့ဒီမှာထွက်ပြေးသွားတယ်ကိုလိုယုံထွက်ပြေးတာနော်ကိုလိုယုံထွက်ပြေးသွားတယ်ဘူဘူမူကြီးလှိုင်းထုံးဦးကိုဖမ်းလိုက်တာကပြည်သူလူထုတဲ့အပြားဘလောက်တောင်းဖွန်းတတ်စံတံပိုးရှိလိုက်တကယ်ကိုချစ်စရာကောင်းကျွန်တော်တို့ရဲ့တော်လန်ရေးမှလည်းပဲအခုချိန်ထိမငြင်းမငြူးဒီထဲမှာဘလောက်ထိစီးပွားရေးခက်ခဲနေတဲ့အချိန်ဘလောက်ထိပြင်းနေမှုတွေရှိနေတဲ့နေရာကနေပြီးခဏချိန်ထိကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေကိုသူတို့ရဲ့တားသမီးတွေလိုသဘောထားပြီးတော့ယနေ့ချိန်ထိကော်ဖီအစားဆလိကအစားကိုးရာကအစားဝယ်ပြီးကျွေးနေတဲ့ကျွန်တော်တို့ရဲ့မိဘတွေဒီကနေ့မှလည်းပဲဒူဘုံမူကြီးစစ်ခွေးတကောင်ကိုအရှင်ဖမ်းပေးတဲ့သူကလည်းကျွန်တော်တို့ရဲ့ပြည်သူတွေအားကြောင့်ကျွန်တော်တို့ရဲ့ပြည်သူကအရင်ကိုအရေးကြီးတယ်ဒီတိုက်ပွဲမှာဒီတော်လန်ရင်းအောင်ဘွဲရဲ့အဓိကခရာကကျွန်တော်တို့ရဲ့ပြည်သူပါလက်ရှိစစ်ခွေးကိုမောင်းထုတ်နေတဲ့အဓိကခွန်အားတစ်ရက်ကလည်းကျွန်တော်တို့ရဲ့ပြည်သူပါဒီနိုင်ငံရဲ့ဖက်ဒရယ်နဲ့ဒီမိုကရေစီကိုဖောက်နေတဲ့လမ်းကလည်းပဲကျွန်တော်တို့ပြည်သူဖောက်တဲ့လမ်းပါဒါကြောင့်ကျွန်တော်အရှိမကျွန်တော်တခါပြောဘူးသလိုလက်လက်ကန်ထားတဲ့တပ်ဖွဲ့ဝင်မှန်မြကျွန်တော်တို့ပြည်သူရှေ့ရောက်လာနေဒူးကိုဖောက်နေရအဲ့ဒါလက်လက်ကန်ချင်းရဲ့ညမှာလက်လက်ကန်ထားတဲ့ဆိုတာကဒါမလို့လာအပ်တဲ့ဒါအကျန်းဖတ်တဲ့သူတွေကိုပြည်သူတွေရှိကကာပွယ်ပေးဖို့ဒါပေမဲ့ပြည်သူတွေအရှိကိုရောက်တဲ့အချိန်မှာအဲ့ဒီလက်နက်ကင်ထားတဲ့ကျွန်တော်တို့ရဲဘော်ရဲဘက်ညီကိုတွေကအစပြည်သူကိုကိုးစားရမယ်ပြည်သူကိုလေးစားရမယ်ပြည်သူရှိမှခေါင်းကိုမှုတ်နေရမယ်အဲ့ဒီကင်ထားတဲ့လက်နက်ကလည်းကျွန်တော်တို့ပြည်သူဝယ်ပေးထားတာအဲ့ဒီကင်ထားတဲ့တနက်တဲကကြည်တော့ထောင်းအောင်ဆာကျွန်တော်တို့ပြည်သူဝယ်ပေးထားတာအနည်းဆုံးဥပမာတစ်ခုပြောပြမယ်လက်ရှိအကျန်းဖတ်စစ်အုပ်စုခွေးယူဖြစ်နေတဲ့ပုံစံစစ်ဆုံးနေတာတွေကကျွန်တော်တို့ပြည်သူရဲ့မြစ်တာဗျဒီနိုင်ငံရဲ့နောက်ဆုံးအပိသက်တိုက်ပွဲဒီတိုက်ပွဲမှာကျွန်တော်တို့ရဲ့လူငယ်တွေအကုန်လုံးစူးစမ်းနေတာသူတို့ရဲ့ကိုလက်အင်္ကာတွေကိုနေ့စဉ်ဖြုတ်ပေးနေတာသူတို့ရဲ့အသွေးသားတွေနဲ့ဖက်ဒရယ်လမ်းကြီးကိုဖောက်ပေးနေတာကျွန်တော်ရင်မိပါတယ်ဒါကြောင့်ဒီအချိန်မှာကျွန်တော်တို့အတူတူဂျုံဖို့အတွက်ကျွန်တော်တို့အတူတူအောင်ပွဲခံဖို့အတွက်အစဉ်သင့်ဖြစ်ထားဖို့လိုပါတယ်ဒါအပြင်ညီကုန်းချုပ်တစ်ခုကိုတော့ကျွန်တော်ပြောချင်ပါတယ်အဲ့ဒါကတော့လက်ရှိတစ်ဆင့်တစ်ဆက်ကိုစစ်စင်ရေးရဲ့စကန်ဝိမြန်မာနိုင်ငံရဲ့ညီမဆုံးသောပြင်းထန်ဆုံးသောဒီလမ်းကြီးမှာကျွန်တော်တို့တိုင်းသားညီကိုတွေအကုန်လုံးတို့နဲ့ဦးနားလည်မှုနဲ့ပြီးတော့တပွဲနဲ့တပုနှိမ့်ချမှုများစွာနဲ့ပြီးတော့ပြည်သူတွေကိုချစ်ချင်းများစွာနဲ့ဒီတိုက်ပွဲမှာကျွန်တော်တို့ရဲ့လူငယ်တွေနဲ့အတူတူရုန်းကြပါလို့ကျွန်တော်ဖိတ်ခေါ်ရင်းနဲ့ဒီကနေ့ရဲ့ဗီဒီယိုကိုဆုံးသက်ချင်ပါတယ်။နောက်လာတဲ့ Okay ဒါတော့ရေဘော် channel ပြောတဲ့တင်မဖြစ်ပါနော်။ကေပဲအားစရာကောင်းပါတယ်နော်။အဲသူတို့မန်းလေးမှာတော့ခန်းစစ်ပြင်းနေပြီပေါ့နော်။အဲတော့ခန်းစစ်ပြင်းတဲ့နေရာလည်းပြည်သူလူထုတွေနေတဲ့နေရာဖြစ်နေတယ်ပေါ့နော်။အဲတော့ဘယ်လိုမျိုးတွေတိုက်စစ်ဆင်မလဲဘယ်လိုမျိုး view တွေချမလဲဆိုတာကျွန်တော်ကြည့်နေပေါ့နော်။မန်းလေးသိန်းစုံတချင်းဘယ်တော့ဆိုရမလဲဆိုတော့ကျွန်တော်စောင့်မြင်နေတယ်เนาะဗီဒီယိုလည်းဒီလောက်ပါပဲနေ့လည်းပဲကြာမှကျွန်တော်နောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့ပြန်လာပြပါမယ်เนาะ